ဝါအားလုံးမင်္ဂလာပါဒီကောင်ကယမဟာဂီတာပေါ့နော်ကျွန်တော်ဒီမှာအလင်းရောင်လိုက်တင်လေးရတော့နည်းနည်းအားနေနေတယ်ဝါဒါယမဟာဂီတာရဲ့ကီအဲ့တော့ဘီယမဟာဂီတာမှာဒီကောင်က F310 ပေါ့နော် F310 ဆိုတဲ့ model လေးတွေပါအဲ့တော့ယမဟာထုတ်ကုန်ထဲမှာသူကသူ့ထက်နည်းတာမရှိတော့ဒီကောင်က budget တန်းပေါ့ဗျာပြောရရင်သူကတော့ဈေးအနည်းဆုံးထုတ်ထားတဲ့ယမဟာဂီတာကျွန်တော်အုံးမေးဂျူနေလို့ပြောရကြတော့ဖုံးဂျူနာလေးနဲ့ပဲလုံးလိုက်ရအောင်เนาะကျွန်တော်ဒီမှာဖုံးဂျူနာမှာဗာသုံးမလဲဆိုတော့ဂျူနာ T1 ဆိုပြီးရေးထားတာလေဂျူနာ T1 တမင်ရောက်ထင်တယ်เนาะအဲ့တော့ဂျူနာ T1 အဲ့တော့T1 လာအဲဂျူနာ T1 ဆိုပြီးတော့အတွက်လာကျွန်တော်ကတော့ဒါလေးသုံးတယ်เนาะဂျူနာ T1 အဲ့တော့ဒီမှာကျွန်တော်နှိမ့်လိုက်မယ်ဒီဂီတာလေးကကျွန်တော်ဘိတ်ကိုပို့မဲ့ဂီတာလေးပါဗျပေါ့တောင်းပေါ့เนาะအဲ့တော့ကျွန်တော်ဒီမှာပို့ရမယ့်ဟာလေးတစ်ချက်အကြောင်းပြန်ပေးဦးမယ်နော်ဟာအဲ့တော့ဒါကပို့ဖို့ချင်တာတွေကမပြောခင်ဒါကဘသူအတွက်လဲဆိုကြော်ကိုကိုနော်ကော့တောင်းမျိုးကကြော်ကိုကိုအတွက် Yamaha F310 ဂီတာလေးပါဗျာနော်ကြော်တောင်းကကော့ကိုဟိုဖုန်းနံပါတ် 09420-9995 ကင်ထားတော့သူအတွက်ပါဗျာနော်ဒါလေးကိုစံမို့လေရင်နဲ့တင်ပေးမယ်နော်ကျွန်တော်ဒီမှာလမ်းမတော်လှဲတန်းလမ်းမှာအာလေရင်နဲ့ပို့လို့ရပါတယ်เนาะအဲ့ဒီကနေပို့ပြီးမယ်ဒါမှမဟုတ်ရင်လည်းကားနဲ့ပို့ပြီးမယ်ကားနဲ့ပို့တဲ့ခါကျတော့ jet ပါတော့တော်တော်ပြည့်တယ်လေရင်နဲ့ပို့တဲ့ခါကျတော့လည်းအကုန်ကျစိတ်တော့များတယ်ပေါ့เนาะဒါပေမဲ့ PC ကတော့ဟိုအကောင့်တိုင်းလေးတော့ရတာပေါ့เนาะလေရင်အကုန်ကျစိတ်များတယ်ဟုတ်ပြီဒီနောက်ပိုင်းမှာကျွန်တော်ပို့เสียပါရှိမယ်ဆိုတော့မလေးရှားနိုင်เนาะမင်းကိုမင်းမလေးရှားမှာရောက်နေတယ်မင်းကိုတလက်နောက်ပြီးရင်ဂျူရွန်ဆောเนาะစင်ကာပူကဂျူရွန်ဆောကိုတလက်ပို့ရမယ်အာပြီးရင်မင်းကျန်အကောင်းခိုင်းနိုင်ကကျွန်တော်ဒီမှာ service အပ်ထားတယ်ပြီးရင်မနေ့ကယူလာပြီမနေ့ကအစီအမံပြူအခုကားထဲမှာရှိတယ်အဲ့ဒါအခုဒီဗီဒီယိုရိုက်ပြီးသွားရင်အာတိုင်နှလုံးပြန်သွားမယ် setting ချိန်မယ်နောက်ပြီးရင်ဒီကျွန်တော်မဖတ်တတ်တဲ့စာပေါ့နော်ဒီမှာပြည်မျိုးကကြော်စင်ဦးနော်၃သိန်းခွဲသမားတစ်ယောက်နောက်ပြီးရင်တာချီလေးကနန်းချယ်လေးတစ်လုံးနေပြီးတော့လေဝေးရတဲ့တစ်လုံးဂီတာရောင်းမမသေးဘူးနောက်ပြီးစီသူကျော်ဆိုပြီးတော့မလေးရှားနေဒါမျိုးဂီတာတလက်မာတာရှိရယ်เนาะဟုတ်ပြီဒါမလေးရှားကစီသူကျော်တော့မဟုတ်เนาะဒါကော့တောင်းကเนาะဒီမှာကျော်ကိုကိုအတွက်ဂီတာလေးပါဗျာเนาะဟုတ်မရသေးတဲ့လူတွေကတော့ခဏလေးစောင့်ပြီးပါဗျာเนาะအဲ့တော့ဒါ F310 ရဲ့ဂီတာအတန်းထွက်လေးပါအဲ့တော့ဒီမှာ F310 ဂီတာဒီတိုင်းလေးဖြစ်ပါတယ်เนาะကိုကြတော့ဟာလေယူမှုဖြစ်နေပြီဟေးငါဘွားလေးအုံးမင်းရှိငါမနေရခင်ဘယ်ကလဲဒီလိုချစ်စိတ်တွေကဟိုးငါစီကိုမရဘဲလည်းငါနေဝလာခဲ့လေဒီတခြင်းဒီတခြင်းဆိုတော့ပဲအတန်မထွက်နိုင်ဘူးအခုကြတော့ငါလေယူမှုဖြစ်နေပြီငါဘွားတဲ့ဟိုမင်းမရှိရင်ငါမေးလာခဲ့ဘယ်ကလဲဒီလိုအချင်းစိတ်တွေကဟိုငါလိုမြေဘယ်လန်းကနေဝင်လာခဲ့လေ Okay ဟုတ်ပြီ Yamaha guitar ရဲ့ plugin အတန်းလေးကျွန်တော်တစ်ချက်ဆန်းပြပါဦးမယ်ဗျ Yamaha guitar ရဲ့ plugin အတန်းဒီမှာလက်ကပြရရရော့လာတယ်လက်ကပြအဝယ်ထွက်အောင်လေက
ီကြားလည်းကျတော့ထူးဆန်းနေပြီသိလားတီးနေမကြရင်တီးလို့ကိုမရတာသိလားဒီတော့တီးရတာတီးလို့မရပါဒါလေးတီးတဲ့အချိန်မတီးတာကြရင်ကောင်းကောင်းတီးလို့မရအောင guitar ရဲ့အတန်ပေါ့ဗျာနော်အဲ့တော့ကောင်းတာမကောင်းတာတည်းပေါ့နော်ဒီ guitar ကဘယ်လိုတန်ထွက်လဲဒီတန်ထွက်တယ်အဲ့တော့ဘားတွေကတော့လွတ်နေရမနော်ဒါမျိုးပြင်းတက်ကလွတ်တယ်အကုန်လွတ်တယ်လို့တယ်ဒါဆိုရင်အကုန်လုံးလွတ်ပါတယ်เนาะဒီနောက်ဘက်ကတော့မလို့ဒါပေမဲ့ဘဲဥစားပဲတီးတီးအဲ့တော့လွတ်ရင်ဒီနားလေးတော့လွတ်ရင်အကုန်လွတ်သွားမှာဖြစ်ပါတယ်เนาะဟုတ်ပါပြီဗျာเนาะဒါကကျွန်တော်ဒီမှာအာယမဂီတာလေးပါဗျာနော်ကော်တောင်းနေမာတာပါအဲ့တော့ယမဂီတာတော့ဖြစ်တယ်နော်ဒါပေမဲ့အဲသူ့ရဲ့ထုတ်ကုန်ထဲမှာတော့ကျွန်တော်ဒီမှာအသက်သာဆုံးဖြစ်အောင်ထုတ်ထားတဲ့ဂီတာလေးပါပဲနော်ဟုတ်ပါပြီဗျာဒီနေ့ဒီအာဂျွန်လ14ရက်နေ့ဖြစ်ပါတယ်နော်ရန်ကုန်မှာမိုးလေးတွေကကနာတိုင်းရွာလိုက်တိတ်လိုက်နေဖြစ်နေနော်โอเคမိုးလေးကြသလိုအားလုံးအေးချမ်းကြပါစေနော်မိုးကြီးအေးအေးသလိုကျေးဇူးတင်ပါတယ်ဗျာမင်္ဂလာရှိတဲ့နေ့လေးပါတတဩဒါမျိုးဂီတာလေးလို့ချင်းကျွန်တော်ဇံမုံစီမာလို့ရပါတယ်နော်အခုဒီကောင်ဒီဂီတာလေးဒီကော့တောင်းပို့တာဖြစ်သလိုနောက်မလေးရှားနေဒါမျိုးဂီတာလေးဝယ်ပေးဖို့တော့ထပ်မာတာလည်းရှိပါတယ်နော်နောက်ပြီးရင်ကျွန်တော်စင်ကာပူ GT 500မာတာလည်းရှိတယ်နောက်မိုယာတီးရလည်းရှိတယ်ဟုတ်ပြီတခါလေးဗျာနောက်တစ်ခေါက်ပြန်ပြောလိုက်ပါဦးမယ်ဗျာနော်ပစ္စည်းပို့ဖို့ကြံတဲ့လူတွေနော်ဒီကမလေးရှားကစီသူကျော်F310 တက်လက်နေပြီးတော့လေဝေးကကိုစီနော်အာအင်ဂျီဂီတာတက်လက်နောက်ပြီးရင်တာချီလေးကနန်းချယ်ရီလေးပေါ့နော်အာ GT အင်ဂျီ GT တက်လက်ပေါ့နော်နောက်ပြီးရင်ပြည်မျိုးကကြော်စင်ဦးသုံးသိန်းခွဲလွှဲထားတယ်နော်ဘာဂီတာပေးရမလဲဆိုတာဆက်သွယ်ပေးပါပြောပြပါနောက်မင်းကျန်ကအကောင်းခန့်တန်ရအခုဗီဒီယိုရိုက်ပြီးတော့ကျွန်တော်သွားမယ်ဒါအခုဒီလိုရေးဆက်လေးရပေါ့နော်နှစ်နာရီထိုးနေပြီဒါပြီးရင်ကိုစံမုံးတိုင်နှလုံးသွားမယ်အဲ့ဒါလေးတက်ခေါက်ပြန်စားပစ်ပြန်ပြမယ်နော်နောက်ပြီးမလေးရှားနိုင်ငံကမင်းမင်းနှစ်သိန်းခွဲလွှဲထားရနော် GT model လေးကုသမုံအဲ့ဒါဒီချက်လုတ်ပေးမယ်နော်ကျေးဇူးတင်ပါတယ်ဗျနော်အာပြီးရင်စင်ကာပူကဂျူရွန်ဆော GT guitar လေးကကျွန်တော်ဆိုင်ုံမမားသေးဘူးဗျနော်ကျွန်တော်စီရင်လုပ်တာလေးနည်းနည်းနောက်ကျနေလို့ကျေးဇူးတင်ပါတယ်ဗျမင်္ဂလာရှိတဲ့နေ့လေးပါဗျနော်အာဟိုတခုခုအရေးကြီးလို့နော်နောက်ပို့ပြီးသိချင်တာရှိရင်ကျွန်တော်ဖုန်းကိုဆက်မေးလို့ရပါတယ်နော်ဖုန်းနံပါတ် 0979436999 ဖြစ်ပါတယ်ဗျနော်ကျေးဇူးတင်ပါတယ်ဗျတတ်တာ